အားလုံးပဲမင်္ဂလာပါကျမစာဖတ်သူအိုက်တာပါဆရာမင်းခိုင်စိုးစံရဲ့တင်မင်းနိုင်ငံမှာသုံးတဲ့ပစံအခန်း30ဦးမောင်ဝမ်းကသူ့မိန်းမလိုပါဇက်ကျန်းတဲ့လူတော့မဟုတ်ဘူးဒါပေမဲ့သူ့ပိုက်ထဲကိုချက်အရက်လေးတစ်ပိုင်းလောက်များဝင်သွားရင်တော့သူလည်းခေသူတော့မဟုတ်ဘူးဆိုတဲ့အဆွမ်းစာလေးပြတတ်တဲ့ညနေဆိုသူကလေကျင်လေးတအေးနဲ့ဟိုအိမ်ကဟာမကြီးတွေရေဒီယိုကိုကြက်ကြက်ဖွင့်တာဘာသဘောလဲဘာလဲရေဒီယိုကိုဝယ်ထားနိုင်တယ်ဆိုတဲ့အကြောင်းကြွားတာလားဟေ့ဒီမှာမောင်ဝမ်းတို့ကမဝယ်နိုင်လို့မဟုတ်ဘူးဟဲ့မလို့အဲ့လိုမဝယ်တာမောင်ဝမ်းကရေဒီယိုကလာတဲ့တချင်အားလုံးအလွတ်ရပြီးသားဒါကရေဒီယိုကြဲကြဲဖွင့်တတ်တဲ့သူတို့ခေါင်းရင်းအိမ်ကိုလှမ်းကျိန်းတာလမ်းထိပ်ကငညွတ်ဆိုတဲ့ကောင်ကဘာကိစ္စခွေးယူပြန်ယောဂါနဲ့တေးရတာတော့ဘာလဲငါမိမဝယ်ယူပြန်ယောဂါရှိမှန်းသိလို့တမင်တက်တက်အရွက်တိုက်ပြီးခွေးယူပြန်ရတာလားဟာမတူရင်မတူနဲ့ကွမောင်ဝမ်းတို့အမျိုးထဲမှာဝယ်ယူပြန်တတ်တဲ့လူ9ယောက်တောင်ရှိတယ်မှတ်ပြီလားမပြောချင်လို့ကြည်နေတာဒါကတော့သူ့ဘာသာသူခွေးယူပြန်ပြီးသေတဲ့မသားကိုလှမ်းရန်လုပ်တာအဲ့ဒါလိုပဲဥမောင်ဝမ်းတယောက်ကတော့မူးလာပြီဆိုရင်ရက်ကွက်ထဲမှာဟိုလူကိုစိန်ခေါ်ခြင်းတလို့လို့ဒီလူနဲ့ရန်ဖြစ်ခြင်းတလို့လို့တကယ်တော့ဥမောင်ဝမ်းရဲ့ယောဂါကသူ့ကိုလူမိုက်ဘက်တဲ့ပြီးရက်ကွက်ကခေါ်တာကိုခံကျင်တာဗျအဲ့ဒီအချိန်ကာလလောက်တုန်းကကျွန်တော်တို့နေတဲ့ရက်ကွက်ကလေးမှာနည်းနည်းတော့တောဆန်တဲ့ဈေးရိုက်မပြောက်သေးဘူးအဲ့ဒီတော့အလုံးမရှိအကိုင်မရှိနဲ့ဘယ်နေရာမှဟော့ဟော့ညံ့ညံ့အဆွမ်းမပြနိုင်တဲ့ယောက်ျားတွေကလူမိုက်လိုအခေါ်ခံရတာကိုသူရတတိဘွဲ့ချင်းမြစ်ခံရတာလို့လူရှိန်နာလို့တလဲစပင်ကောင်ခေါ်ယူကျင်ကြတာအဲ့ဒီလိုလူစားထဲမှာဥမောင်ဝမ်းလည်းပါတာပေါ့ဗျာဒါပေမဲ့တကယ်လဲတရေဖြန်ရတာမဟုတ်တော့အရက်ကလေးတငုံနှငုံလောက်မျိုးပြီးမှမိုက်ဆက်ခင်းပြနေရတာကသူ့အတွက်အလုတ်ကြီးကင်ကြီးတစ်ခုပေါ့ဟုတ်မဟုတ်တော့မသိဘူးဥမောင်ဝမ်းကသူငငယ်တုန်းကဗန်ဒိုတင်ဖူးတယ်ဆိုပြီးရက်ကွက်ထဲမှာအတလွတ်လျှောက်ကြွားတာအဲ့ဒီခေတ်တုန်းကလည်းတနင်္ဂနွေနေ့ TV ကလာတဲ့မြန်မာကားတွေထဲမှာရုပ်ရှင်မင်းသားအကယ်ဒမီညွန့်ဝင်းရဲ့ဗန်ဒိုလူလေးနဲ့သူစားတို့ကအရန်ပေါက်တာကိုဝင်ဆောင်မိမခြေချင်းတက်တယ်လို့မျိုးဥမောင်ဝင်းခမရလဲဘိုင်မကြီးပဲခြေချင်းတက်ပါလေရောအဲ့ဒါကတော့သူ့နာမည်ရှင်းမှာဘန်ဒိုတက်ပြီးအခေါ်ခံချင်တာပဲဘန်ဒိုမောင်ဝမ်းပေါ့ဗျာရိုးစင်းရက်ကွက်လူမိုက်အပေါ်စားဖြစ်ရတာထက်ဘန်ဒိုမောင်ဝမ်းဘွယ်ထူးခုံထူးရလူမိုက်ဖြစ်ရရင်တော့အနှိပ်ပဲလို့ထင်ပုံရတယ်တူတူပြောရရင်ဗျာသူ့နာမည်ရှင်းမှာဘန်ဒိုတက်ပြီးအခေါ်ခံခြင်းနဲ့စိတ်တွေကထိမ့်မနိုင်သိမ့်မရအယူအမှုဖြစ်လာရောဆိုပါတော့ဗျာဒါနဲ့သူဟာဘန်ဒိုတိုင်းပညာကိုဘလို့သင်ယူစီးပူးခဲ့ကြောင်းတွေဘလောက်တောင်ထူးထူးချွန်ချွန်တက်မြောက်ခံကြောင်းတွေအိမ်တိုင်းစစ်လဲပြီးထပ်တလဲလဲပြောတော့တာဗျဇောင်းပါရိတ်ချီလဲပြောတယ်ပေါ်တင်ကြီးလဲပြောတဲ့အခါလဲပြောတယ်သူ့ပါဆက်ကဘန်ဒိုနဲ့တတိုတဲတူပြီးအမြုပ်တစီထွက်အောင်ကိုပြောတာဒါပေမဲ့ရက်ွက်ထဲကလူတွေကရိုးကြအားကြရှာပါတယ်ဗျာအထာမနှက်ကြဘူးသဘောမပေါက်ကြဘူးဥမောင်ဝမ်းတယောက်ဘလို့အခေါ်ခံခြင်းမှန်းကိုအလိုက်မသိကြဘူးဖြစ်နေတယ်ဒါနဲ့ဥမောင်ဝမ်းခမရသူ့ဘာသာပဲအကြံဖန်လုံးရတော့တာပဲတခြားနည်းတော့မဟုတ်ဘူးရက်ွက်ထဲကကလေးတွေကိုမုံဘိုးပေးပြီးတိုးတိုးတိတ်တိတ်စီးယုံတာမင်းတို့မုံဘိုး10ပြားမလို့ချင်ကြဘူးလားလိုချင်တာပေါ့ဦးလေးရဲ့အဲ့ဒီခေတ်တုန်းက10ပြားဆိုတာကလေးတယောက်ဖို့မလောက်ဆရာပဲဥစ္စာတကြားလုံးစီးတော့စာကလေးတွေလိုမျိုးမုတ်တစ်ခုခုဝယ်စားလို့ရတယ်လေအဲ့ဒါကြောင့်ဦးမောင်ဝမ်းကသူ့ကလေးပရိသတ်ကို10ပြားနဲ့စပြီးဆွဲဆောင်တာဗျတနည်းအားဖြင့်ပြောရရင်သူ့နာမည်ရဲ့ကြမ်းခင်းစည်းက10ပြားတန်ပေါ့ဗျာဦးမောင်ဝမ်းကတော့ရဲတယ်ပြက်တယ်ဒါဆိုရင်မင်းတို့ငါ့နာမည်ကိုဘန်ဒိုမောင်ဝမ်းလို့ခေါ်ရမယ်ခေါ်တဲ့သူကိုမုတ်ပြီး10ပြားပေးမယ်ခေါ်မယ်ရက်ကွက်ထဲကကလေးတူကြီးရဲ့ညီလာခံကတညီတညွတ်တဲ့တခဲနဲ့ဆုံးဖြတ်ချလိုက်ကြတယ်ဗျာဒါပေမဲ့ခက်နေတာကကလေးတွေဖို့ဘန်ဒိုဆိုတဲ့အခေါ်အဝေါ်ကနားစိမ့်နေတယ်ဗျာသိမခေါ်တတ်ကြဘူးပြီးတော့ဘန်ဒိုဆိုတာတိုက်ပညာရဲ့တစ်ခုရဲ့နာမည်ဆိုတာအဲ့လိုဘူးစုခရုလေးတွေကဘယ်သိမှာတော့အဲ့ဒီတော့ကလေးတွေကသူတို့ခေါ်တတ်တယ်လို့လွယ်ပဲခေါ်လိုက်ကြတယ်ဘုံတိုမောင်ဝမ်းတဲ့လွဲရပုံများကတော့ကတိကပတ်ဗျာကလေးတွေခေါ်တန်ကြားလိုက်တာနဲ့ရက်ွက်ထဲကလူတွေကလည်းဘူးမသိဘာမသိလိုက်ခေါ်ကြတယ်ဘုံတိုမောင်ဝမ်းနဲ့အဲ့ဒါနဲ့ပဲအဲ့ဒီနာမည်ကြီးတွင်သွားရောဆိုပါတော့ဗျာရက်ွက်ထဲကိုအစ်စ်ပြောင်းလာတဲ့လူတွေကြတော့အဲ့ဒီနာမည်ကြီးကိုတကယ်အတီအောက်မိတာဗျ။အော်ဒီလူကြီးကဆိုင်းဝိုင်းမှာဘုံတီးတဲ့လူထင်ပါရဲ့ဂိတသမားကြီးပဲကိုလို့ထင်သွားကြပါလေရော။ဦးမောင်ဝမ်းတယောက်ခွာချလိုက်ပုံများကတော့လူမိုက်ဆန်အောင်နာမည်ပေးကမှဘုံတီးတဲ့လူလို့အ
အထင်ခံရတာကိုနာမည်ကလည်းရက်ွက်ထဲမှာဟိုးဟိုးကြော်အောင်တွင်နေပြီဘာမှပြန်လုပ်လို့မရတော့ဘူးဒီကြားထဲကျွန်တော်တို့ကလည်းအဲ့ဒီနာမည်ကြီးကိုသူမကြိုက်မှန်းသိလေတမင်စကားဆက်မိအောင်ထဲ့ထဲ့ပြီးပြောလေပဲညနေဘက်သူမူးလာလို့ဟိုလူကိုရန်ဒီလူကိုဆဲနဲ့ဟေ့မိုက်တဲ့ကောင်ထွက်ဘာညာလှုပ်လာပြီဆိုရင်ကျွန်တော်တို့ကသူ့ကိုချော့တယ်လို့ထိမ့်တယ်လို့နဲ့တိခါမှာဦးမောင်ဝမ်းရဲ့ဘာမဟုတ်တဲ့လူတွေနဲ့ဖတ်ပြီးရင်မဖြစ်စမ်းပါနဲ့ကိုကနာမည်တစ်လုံးနဲ့နေတဲ့သူပဲဗျာဘုံတို့မောင်ဝမ်းဆိုတဲ့နာမည်ကနည်းနည်းရမှမဟုတ်ပဲအဲ့ဒီလိုပြောရင်ကျွန်တော်တို့ကိုသူကမျက်ထောင်နေကြီးနဲ့ကြည့်တတ်တယ်ဗျဘယ်လိုပြဿနာရှာရမယ်မသိလို့လားဘုံတို့မောင်ဝမ်းလို့အခေါ်ခံလိုက်ရတိုင်းသူ့စိတ်ထဲကျွန်တော်တို့ကိုအစိမ့်လိုက်ဝါစားခြင်းနေမှကျွန်တော်တို့သိတာပေါ့အဲ့ဒါကြောင့်မို့ကျွန်တော်တို့ကလည်းမထီတထီဖြစ်တယ်ဆိုရုံကလေးစတာနောက်ကျပြောင်းကြတာအဲ့ဒီလိုသတိထားပြီးရှောင်နေတဲ့ကြားကညိမဲ့ညိတော့ကျွန်တော်တို့ရဲ့ထုံပေးပြီးဥကြောင်ကြောင်ပါရကူဖိုးစော့နဲ့ဆယ်ပြားတန်လူမိုက်ကြီးဘုံတို့မောင်ဝမ်းတို့ပြဿနာတက်ကြပါလေရောဗျာတနေ့နေ့လေကင်းပေါ့ဗျာဥမောင်ဝမ်းတယောက်သူ့အိမ်ရှိလမ်းမပေါ်ထွက်ထမ်းပလက်နဲ့လှုပ်တဲ့ပလက်ကလထိုင်အစုပ်တလုံးချပြီးဆံမြန်းတော်မူတယ်ဗျလမ်းပေါ်ထွက်ထိုင်ရမှာပေါ့ဗျာသူ့အိမ်ရှိကွက်လက်ကဖင်မလဲတာခေါင်းမလဲတာကျင်းချင်းလေးကိုထမ်းပလက်ကလထိုင်ပေါ်မှာဆက်ဆန်ကြီးထိုင်ရင်းနဲ့ဥမောင်ဝမ်းကသပင်းဖြူအနှုတ်ခံတာဗျသူ့ရင်နှစ်သေးကြဘူးစုဖြူမြောင်လောင်းလေးတွေကိုမုတ်ဖို့ပေးပြီးနှုတ်ခိုင်းတာပေါ့သူကလေးတွေကဟိုဘက်ကဒေါ်ဟာစီနာရဲ့တားကောင်းရတနာလေးတွေနဲ့ကလေးချင်းအပြိုင်အနိုင်မခံအရှုံးမပေးစတမ်းကမင်းကြောထနေရတဲ့အချိန်ဆိုတော့သူတို့မွေးစပခင်ကျေးဇူးရှင်ကြီးရဲ့သပင်းဖြူရှင်းလင်းရေးကိုလုံးဝစိတ်မဝင်စားဘူးပြုတ်ပြုတ်အာလာလာသေးပါပြီသပင်းအမဲတွေကိုပါနှုတ်တဲ့အခါနှုတ်တယ်တခါတလေကြတော့လေသုံးလေးပင်ပူးပြီးစောင့်ဆွဲတဲ့ခါဆွဲတယ်ဥမောင်ဝမ်းခမဖက်စစ်ဂျပန်ခေတ်ကကင်ပေတိုင်တွေလက်ထဲကိုရောက်သွားသလိုပဲပြုတ်ပြုတ်အမလီဖြစ်လို့ပါဟာပြုတ်အာသပင်းတွေကိုအစုပ်လိုက်ဆွဲဆောင်ပြီးအနောက်ခံနေရမှာတော့လူမိုက်ကြီးလည်းဘယ်အသေးမှနိုင်မတော့မှလဲဗျာညရည်တွေဘူးပေါက်ကြားရပြီပေါ့ကျွန်တော်တို့အရှင်မြောင်းပေါ်ကခုံရှည်ပေါ်ထိုင်ရင်လမ်းမြင်နေရတော့ပကြီးဆရာကကတိကသက်တွေးပြီးပြောသေးတယ်ဈေးဆိုင်တွေအိမ်တွေမှာနေရမှာလူမြင်သားအောင်ကတ်ထားတဲ့စာတိုပေစတွေမှာမင်းတွေ့ဘူးတယ်မဟုတ်လားမိဘမျက်ရည်တစ်သက်သားသမီးဆင်းရဲတသက်ဆိုတာလေဥမောင်ဝမ်းသားသမီးတွေကတော့ဘဝဆက်တိုင်းဆင်းရဲလို့ကိုဆုံးမှာမဟုတ်ဘူး။ဘာဖြစ်လို့လဲ။ခိုးမှမတွေ့ဘူးလား။သားတွေသမီးတွေလက်ချက်နဲ့ဥမောင်ဝမ်းကြီးမျက်ရည်ပုတ်ကျနေတာ။ဟုတ်တယ်။ကျောင်းထိုင်ဆရာတော်ကြီးပြန်လွန်တော်မူလို့တရွာလုံးစုပြီးငိုရင်းတော့အေးလောက်မျက်ရည်များထွက်မှာမဟုတ်ဘူး။ကျွန်တော်တို့ပြောနေတော့လမ်းထိပ်ဘက်စီကနေပိုးစောတယောက်လက်ဖက်6ထုပ်ကလေးဝယ်ပြီးကော့လန်နဲ့ပြန်လာပါလေရော။ငနေသားကရှာရှိကျင်တော့ခွင့်ကိုတန်မတ်ပြန်မလာပဲ။ဥမောင်ဝမ်းလျောင်းတော်မူနေတဲ့ပလက်ကလထိုင်စီကြွချီသွားပြီ။ဦးလေးသပင်းဖြူအနှုတ်ခံနေတာလားအင်းကွာလို့ပြောရမယ့်ဟာကိုနာလွန်းလို့အတန်ပီပီတက်တက်မထွက်နိုင်တော့ဘူးသပင်းတွေအနှုတ်ခံထားရလို့ဥယေပြားကနာလာပြီလေဒါကိုရောမြတ်ဖိုးစောကမဟာကယူနာတော်ထားရှာတဲ့ထင်ပါရဲ့သူတီထားတဲ့ဘိုးတုဒပစ္စည်းညှောက်တော့ကိုမိတ်ချွေတော်မူသည်ဗျဟိုဘက်ကငါးလန်းထိပ်မှာသပင်းဖြူနှုတ်ပေးတဲ့ဆိုင်ရှိတယ်ဦးလေးခြံဝမှာစံဖြူတန့်ပေးသည်ဆိုတော့ဆိုင်းဖို့ချိတ်ထားတယ်ဟေးဟုတ်လားကျေးဇူးပဲကွာဒုက္ခဆင်းရဲတွင်ကလွတ်မြောက်ရာအမတဘုံကိုဟောကြားညွှန်ပြခံလိုက်ရသလိုမျိုးဥမောင်ဝမ်းတရဝမ်းမြောက်ဝမ်းသာနဲ့ငေါက်ခနဲ့ထထိုင်နေဖိုးစောရဲ့ဟန်ပန်းကလည်းဘိုးတထောင်ဖိုးကြီးနဲ့ရုပ်လက်ညှိုးထိုးနေတဲ့အတိုင်းပဲဆိုတော့ဘာပြောကောင်းမလဲအားကိုးပြီပေါ့ဖိုးစောညွှန်တဲ့ငါးလန်းထိပ်ကိုတဟုန်တုတ်ချီတင်တော့တာပဲငါးလန်းထိပ်ကအိမ်ကိုရောက်တော့ခြံရှိမှချိတ်ထားတဲ့ဆိုင်းဘုတ်ကိုဖြတ်ခနဲ့တစ်ချက်ကြည့်လိုက်တယ်ဟုတ်တယ်ဖုတ်ဆိုးပြတဲ့အတိုင်းပဲဒါနဲ့ဦးမောင်ဝမ်းကရင်ကော့ပြီးတထောင်စစ်ကိုဂျိုင်းကနေကွက်တတလှုပ်ရင်ခြံထဲကိုဝင်လိုက်တယ်ဟုတ်တယ်လေဒါမှလည်းလူမိုက်ပုံပေါက်မှာမဟုတ်လားမျက်နှာကြောကိုတင်းထားရသေးတာအိမ်ရှင်ကတော့ဦးမောင်ဝမ်းကိုကြည့်ပြီးမျက်လုံးပြူးနေတယ်ဟုတ်တယ်လေသူ့ခြံထဲကိုမပြောမစွန်နဲ့ဆွတ်ရွတ်ဝင်လာပြီးမရွက်နဲ့ခြေကားရလက်ကားရလှုပ်နေတဲ့ဦးမောင်ဝမ်းပုံစံကအိမ်သာတက်ချင်လို့မနှဲအောင်ထားရတယ်လို့ဘာလို့ဖြစ်နေတာကိုအဲ့ဒီလိုအိမ်ရှင်ဖြစ်တဲ့သူမျက်လုံးကြီးပြူးနေတာကိုကြည့်ပြီးဦးမောင်ဝမ်းစိတ်ထဲကဒီကောင်တော့ငါ့ကိုလူမိုင်မှန်းသိလို့ကြောက်နေပြီလို့ထင်တာဗျဒါနဲ့ကိုကြောက်မဲ့လူရှိတုံးလေးမှာငါရဲ့မိုက်ကုံကိုအစွမ်းပြအောင်မှပဲဆိုပြီးအနားမှာတွေးတဲ့
ခွေးချေထိုင်ကုန်ပူလေးပေါ်ဝုန်းကနေခတ်ဆောင်ဆောင်ထိုင်ချလိုက်ရင်ဟဲ့ကောင်ငါ့ကိုသပင်ဖြူနှုတ်ပေးစမ်းလေးတန်းမမနဲ့ဟောက်လိုက်တော့အိမ်ရှေကဦးကျန်ကြောင်ဖြစ်သွားတယ်ပြီးမှအထစ်ထစ်ငေါငေါနဲ့ကျွန်တော်မအားသေးပါဘူးဦးလေးရဲ့ဘာကွဦးမောင်ဝဲရေးရေးလဲလဲတင်းသွားတယ်ဒီလိုညင်းလို့ရာရိုးလားမောင်ဝမ်းဆိုတာလူမိုက်ဆိုတာမောင်ဝမ်းသူ့ရဲ့စကားတစ်ခွန်းဟာအာနာတီရမှာပေါ့သူခိုင်းသမျှကိုခေါင်းညှိရမှာပေါ့ဒါနဲ့ဦးမောင်ဝမ်းကတောက်တစ်ချက်ပြင်းပြင်းခောက်လိုက်ပြီးဟစ်ကောင်ဘန်ဒိုမောင်ဝမ်းဆိုတာမင်းမကြားဘူးလားအားရတွေမအားရတွေစင်ကြေလာမပေးနဲ့မင်းကိုအလကားခိုင်းတာမဟုတ်ဘူးပတ်စံပေးမှာကွငါကလူမိုက်ပင်မတရားမလုပ်ဘူးနားလည်လားဒါပေမဲ့ကျွန်တော်ကသပင်ဖြူမနှောက်တတ်ဘူးခမအောင်မဦးမောင်ဝမ်းကလက်သီးနဲ့ထိုးဖို့ရွယ်ရင်တဲလီငါလှုပ်လိုက်ရဟင်းလက်ပါမင်းတော့မင်းတော့နာတော့မယ်နော်သပင်ဖြူမနှောက်တတ်ဖဲနဲ့ဘာဖြစ်လို့မင်းရဲ့ရှင်မှာဆန်ဖြူတန့်ပေးသည်ဆိုတဲ့စိုင်းဘုတ်ကိုချိန်ထားရတာလေလူမိုက်ကျင်းနေတဲ့ဦးမောင်ဝမ်းရဲ့စကားကြောင့်အိမ်ရှိရဲ့မျက်နှာကဆက်ဖြက်ဖြစ်သွားပြီးတော့မဟုတ်ပါဘူးဦးလေးရဲ့တိတိကျကျဖတ်ကြည့်ပါဦးစံဖြူတန့်ပေးသည်လို့ရေးထားတာပါတမဝါယာမကပေးတဲ့စံတွေကညိုညစ်တွေမို့လို့ဖြူသွားအောင်စံဖို့ပေးတာပါသပင်ဖြူနှုတ်တာမဟုတ်ပါဘူးမောင်ဝမ်းခေါ်လူမိုက်ကြီးမောင်ဝမ်းခေါ်ဘန်ဒိုမောင်ဝမ်းရဲ့မျက်လုံးတွေကကြောင်နလွတ်တွေဖြစ်သွားကြတယ်စောစောကလိုအဟိန်းတွေအဟောက်တွေအဟန့်တွေဘယ်နာသွားသုံးရမှမသိတော့ဘူးသွားပြီငါတော့တောက်ပေါ်ကြီးလုံးဖြစ်သွားပြီသူ့ရဲ့နှုတ်ဖျားက sorry နော်လို့တိုးလေးမပွင့်တပွင့်ပြောရင်လူမိုက်ကြီးတယောက်ရှက်မြက်ရည်ဝိုင်းပြီးကုတ်ချောင်းပြန်လာရတာပေါ့ဗျာဘုံတို့မောင်ဝမ်းရဲ့ရှက်ထောသားတွေဟာကျွန်တော်တို့လမ်းထဲကိုပြန်ရောက်မှပောက်ကွဲထွက်ကုန်တော့တာပဲခွေးမာသားဖိုးစောငါ့ကိုတက်ချောက်ထွန်းတာဘယ်မလဲကွမရင်ထွက်ခဲ့လမ်းထဲကလူတွေကဝိုင်းချော့ကြတယ်ဦးမောင်ဝမ်းကလည်းဗျာကိုတူကိုသားအရွယ်ကလေးကိုပြီးတော့ဖိုးစောဆိုတာကလည်းသူ့ဘာသာသူတော်ဦးကြောင်ဥစ္စာဦးမောင်ဝမ်းတယောက်ရှက်နဲ့သာရမ်းနေတာကျွန်တော်တို့လူအုပ်ဆောက်ကလည်းတောင်းတော့တကယ်တမ်းပွဲမကြမ်းရဲ့ဘူးဒါတောင်မှဖိုးစောကိုလက်ညှိုးငေါထိုးပြီးမင်းတနေ့ငါနဲ့တွေ့မယ်လို့ကျင်းသွားသေးတာဦးမောင်ဝမ်းပြောတဲ့အဲ့ဒီတနေ့ဟာတိတ်မကြလိုက်ပါဘူး1988ခုနှစ်ရဲ့စက်တင်ဘာလပထမဦးဆုံးရက်စွဲများမှာပဲရောက်လာပါတော့တယ်